Okay, hello, my name is Lava. Good night, boy. Come on, boy. Yeah, say nice, I come on. When I say a Biama, so today, the Kalin and Madea Pian, so we are the room tolly, like be mess of your inside on, no? I know room toy. Hade. Dimaniaro, good, and nepy, no? And nepy. And the Kanema by she day by this, well. It's a busy labor, hardly a bad one. มาเดียวเลยพี่อ่ะมาเดียวเลยพี่อ่ะเดี๋ยวเช้าเราเสร็จไปแล้วดิที่มานี่แกหาดิบ่ดิมานี่แกหาดิบ่โอเคสรุปสรุปแล้วพี่สรุปแล้ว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 สรุ
ော်ဆိုတော့ကြားလိုက်တာနက်ပါလေတဲ့ပြီးတော့ပုံမှာအထုတ်လေးထားတယ်ဒီနေရာပြန်လာကိုရီးယား OODD ကတော့တိတ်ကတ်နေတာဒီပန်လေးကတော့ကိုယ့်အောင်လှုပ်ထားပါတော့ဒါက blue အပြင်ကနေသွားပြီးပြန်လာလို့ရှိရင်အမှတော့သူ့အခြေတက်ကိတုတ်ပြီးအမှပြက်ဟုတ်ကဲ့ဟိုမှာ blue ကအိတ်နေပါဘူးအိတ်နေနာဘကမင်းမစားဒါရောဆရာ ketchup ပစ္စည်း ketchup ပစ္စည်းလေးပေါ့နော်ဒါရောဒါရောဒီဦးလေးအလုံးလေးဦးလေးပလုံးလေးပုံမှန်တော့ toaster blender လေးဒါရောခွက်လေးဒါမောဟောပေါ့ဦးဒီဘက်ကတော့ပကံလေးစားတယ်ဒါအဲ့ဒီလိုင်းစားတယ်ပကံဒါမျိုးဆိုအိမ်မှာဒီလေးစားတယ်ပကံဒါတော့ဟင်းပွဲကြီးရချတဲ့ပုဂံပေါ့ဟိုက ice bucket နဲ့ဟိုကကီမိုနိုတဲ့ဟာလေအော် Nescafe ရော Yes ဒါတော့ရေရိုးဟိုအပိုအလိုတွေပေါ့ဘူးတွေပလုံးတွေဘူးတွေပလုံးတွေဟိုကရေကတတာအထဲဟာလေရေကတတာအထဲဒါတွေဆိုရင်ဟင်းပွဲဒါဆိုရင်ဒီဖန်ဒါတွေက plastic ကမသုံးအပေါ်ဆုံးက plastic ကသူများဟင်းနေပေးတော့ဟာတွေအဲတကူကောင်းလာတယ်ဆိုရင်နင်းဖြစ်စေထည့်လို့ရအောင်ဆိုပြီးတော့တင်ထားတာအိမ်မှာတော့ daily ကဒီဖန်နေမှာသုံးဖြစ်တယ်ဆေးရတယ်လို့ရနော်ဆေးရတယ်လို့ရအဲ့ဒါကိုဖွင့်ပြတော့ပါဦးဒီတည်းကတော့ mode တွေ Twitter blue pc ရေဟိုက toiletries ရေ linen closet ပေါ့အဲ့ရကိန်းတွေဝင်တယ်ဒါကတော့ PR gift က high risk ဆိုထားတယ်ဒီထဲမှာတော့ laundry ပေါ့ wash set နဲ့60နဲ့ပြီးတော့ main room ရှိရယ် main room ရဲ့အိမ်သာပါအဲ့ empty room တွေပေါ့တွေ့ပြီးပါလို့ဒီလိုဆရာပြောဆိုစတိုးလုပ်ထားတော့ကြည့်ရရုပ်စုဝင်မပြတော့ဒါကတော့ party လုပ်ထားဒါကတော့ minimal ပေါ့ authentic ကလေးပစ္စည်းအများကြီးဆိုလို့ရှိရင်ဖုန်ကြီးတော့မှာဆိုတော့တိတ်မထားတော့ဒါမျိုးဆိုမှပြောင်းပြောင်းချင်းတော့လက်ဆောင်ပေးရတာ။ဒါကလည်းလက်ဆောင်ရတာ။လက်ဆောင်။အိုးလက်ဆောင်နေတိုင်းဒီဘက်မှာတော့ဆိုဖျားဆင်။အင်းဒါဆင်။ဆင်တယ်တော့လို့ထားရတယ်။ဒါတော့ဒီကတော့ scented candles တွေတင်ထားတယ်။အင်းအမွှေးနံလေးပါနေတာပေါ့။ပါညာပေါ့။အဲ့တော့ကာလီပေါ့။ကာရုပ်ပြီးတော့။ဘယ်ကတော့ဆောက်ဆင်ပြီ။ဆောက်ဒီ။ဒါကတော့ blue corner ဒီသုံးချက်လောက် blue ပစ္စည်း blue အယိုးနောက်သူအပြင်သွားရင်သူ့ရဲ့လွယ်အိတ်ဒီဟာလေးက sign board ဆိုရဲအဲ့ဒီ page ကနေလက်ဆောင်ပေးထားတာဆိုတော့ဘာလို့ခြင်းလဲဆိုတော့အိမ်မောင်ခြင်းတော့အဲ့ဒါနဲ့ carpe diem လို့ခြင်းလဲလို့ဆိုပြီးတော့အဲ့တော့အဲ့ဒါအယောင်နေရောစဉ်းစားလိုက်တော့အဖြူပဲဆိုပြီးဆိုတော့အဖြူလိုက်တာဒါပေမဲ့ his recommend ပေးခြင်းတာကကိုကဒီလိုမျိုးလိုက်မှာခြင်းလဲဆိုရင်လေအဖြူထက်ဆိုင်တခြား color လေးနဲ့ဆိုရင်တော့ဆန်းတယ်လို့ပြောရမှာဖြစ်တယ်။ကိုရီးနောက်တစ်ခါဆိုလို့ရှိရင်တော့မှားမယ်ဆိုရင်တော့အနီရောင်လေးမျိုးမဟုတ်ရင်အလိုလေး neon တစ်ခုခုနောက်တစ်ခြား color ပေါ့အဖြူထက်ဆိုင်တော့ color ပါရဟာ။ dimmer ပါပါတယ်။ dimmer ပါမိုက်တယ်နော်။ဒီခန့်1505 square feet ရှိရနော်။1505 square feet 3 bedrooms plus main room ရေချိုးခန်းဆုစုပါ main room နဲ့ရေချိုးခန်းပါပါမယ်ဆိုအိမ်သားရေချိုးခန်းပေါ့တဲ့နဲ့ဟို၄လုံးပါတယ်ပေါ့နော်။ဒါကတော့ powder room ဆိုတော့လာတဲ့ဒီ decoration နဲ့ပါပြီးသားဆိုတော့မထွေထူးလို့ပြင်တာသူရှင်းရှင်းအတိုင်းပုံပါပဲဒါကတော့ Christmas လာပြင်တဲ့အခါ scene room ပေါ့ video အင်ကြီးတွေကနေရာမဆန်တော့တန်းနေတိုင်းတိုင်းနဲ့ထားရတယ်ဒါတွေကမဝဲရသေးတဲ့အင်ကြီးတွေဒ
ทุบไปแล้วทุบไปช่วยด้วยโอ้อีเจ้าหน่อมาอีเจ้าหน่อมาเดี๋ยวนี้อีเจ้าหน่อมาเดี๋ยวบลูช่วยพี่สาวอยู่บอกเลยล่ะจะโดนทุบไปในนี้ข้างหน้ามาเย็บมือเหรอทุบไปเลยจ้าวิ่ง
3 days later. Okay. ဒီနေ့ကတော့အခန်းအပ်တာပေါ့နော်အခန်းအပ်တာအကောင်ချင်းပြီးတော့ဘာမှမရှိတော့ဘာမှမရှိတော့ဆိုတော့ဒီခန်းကိုနောက်ဆုံးလာနှုတ်ဆက်တာနှုတ်ဆက်တာဟိုမှာနှုတ်ဆက်မဲ့ကောင်ကပါလိမ့်ရမပါရဲ့ဟေးနှုတ်ဆက်မှလားဘလူးပါငွေငွေဒီကျိုးကိုင်းနေပြီကဲဒီမှာအခန်းတော့ရှင်းနေပြီပေါ့နော်ဘာမှမရှိတော့ဒီမှာအကောင်ဆုံးရှင်းနေပြီမှာစီနာခန်းလေးပေါ့ရှင်းသွားပြီဒီမှာလည်းရှင်းသွားပြီရှင်းသွားပြီရှင်းသွားပြီဒီမှာဒီခန်းလေးလည်းကြည့်ပါဦးရှင်းသွားပြီကတင်ပြန်ထည့်ပေးလိုက်တယ်မှာငါကိုရေကတင်ရှိတာကဲအဲ့တော့အားလုံးတဒါတဒါအင်းတယောက်မှတွေ့ရမယ် See you at our next call. See you. Bye.